အားလုံးပဲမင်္ဂလာပါ Finish 95 YouTube channel လေးကနေကြိုဆိုလိုက်ပါတယ်ဒီနေ့ AutoCAD Basic Commands တွေက Line, Polyline, Circle Command တွေအကြောင်းကိုရှင်းပြပေးသွားမှာပဲဖြစ်ပါတယ်နောက်ထပ်အခုလိုဗီဒီယိုလေးထပ်တင်ပေးသွားမှာဖြစ်တဲ့အတွက်ကြောင့် channel လေးကို subscribe လုပ်ထားဖို့မမေ့ပါနဲ့နော်ကဲဒါဆိုရင်စလိုက်ရအောင်ကျွန်တော်အရင်ဆုံး template ရွေးလိုက်မယ်နော်ဒီကနေပြီးတော့ ecad.dwt ကိုပဲရွေးလိုက်မယ်အဲဒါကျွန်တော်တို့ drawing template တစ်ခုရမယ်ဒီထဲမှာ grid တွေပေါ်နေတယ် grid တွေပေါ်နေတာကိုမကြိုက်ဘူးဆိုရင်ကျွန်တော်တို့ဒီမှာ grid ပိတ်တာနော် F7 grid mode F7 နေလည်းရတယ်ဒီမှာလာ click လုပ်ရအောင်ဒါဆိုရင် grid တွေလောက်ပါလေအရင်ဆုံးကျွန်တော်သင်ပေးမှာကline command ကိုတင်မယ်နော်အဲ့တော့ l enter ပေါ့နော် keyboard ကနေ l enter ရရင် line command ရမယ်နောက်တစ်ခါဒီ ribbon လေး line ဆိုတဲ့ ribbon လေးကိုနှိပ်ရင်လည်း line command ရမယ်နော်အဲ့တော့ကျွန်တော် l enter ဆိုပြီးယူလိုက်မယ်ပထမတစ်ချက် first click နောက်တစ်ခါ second click အဲ့မှာ line ကအဖြောင့်လိုချင်တယ်ဆိုရင်ကျွန်တော်တို့ဒီမှာ auto on ရမယ်နော် auto ရဲ့ command က f8 ကိုနှိပ်လဲရတယ်ဒီမှာလာနှိပ်လဲရတယ်နော်ကျွန်တော် auto on လိုက်မယ်ဒါဆိုရင်သူက90 degree increase မှာနော်ကျွန်တော်သူလှည့်လိုက်တိုင်း90 degree ကိုပဲသူကပေးမှာဒီလိုဆိုရင်အဖြောင့်ဒီလိုဆိုအဖြောင့်ဒီလိုဆိုအဖြောင့်ဒီလိုအဖြောင့်90 degree increment နဲ့သွားတယ်သူကအဲ့တော့ကျွန်တော်အဖြောင့်ဆွဲခြင်းဒီလိုဆွဲလိုက်မယ်ပြီးရင်ကဏ္ဍကကိုသုံးမဲ့ unit ပေါ်မူတည်ပြီးရိုက်ထည့်မယ်ပေါ့နော်အဲ့တော့ကျွန်တော်10ဆိုရင်ဒါဆို line က10အရှိရှိရဲ့10 unit အရှိရှိရဲ့ line ကြောင်းရမယ်နော်အဲ့လိုပဲကျွန်တော်တို့လက်တန်းဆွဲခြင်းနဲ့ဆိုရင် first click second click ဒါဆိုရင်လည်း line ရမယ်နော်အဲ့တော့ကျွန်တော်တို့အခုဆိုရင်ကဏ္ဍတိကျရိုက်မယ်ဆိုရင် add under first click ပြီးတော့ကျွန်တော်အရင်ဆုံးဘာလုပ်အောင်လဲ direction ပြပေးရမယ်ကိုဆွဲမဲ့ဘက်ကို direction အရင်ပြမယ်ပြီးတော့မှကဏ္ဍရိုက်ထည့်မယ်နော်အဲ့ဒါဆိုရင်10 enter ဒါက line ဆွဲနည်းပေါ့နော်အဲ့တော့ line ဆွဲနည်းကိုသင်ရင်ကျွန်တော်တခါလေးရှင်းရမှာက auto နဲ့ polyline နဲ့ကိုကျွန်တော်ပြောပြပေးရမယ်အဲ့တော့ auto ကကျွန်တော်ပြောပြသွားပြီ auto ဆိုတာ90 degree increment အဲ့တော့ကျွန်တော်ကအခုနေကျွန်တော်က line ကိုစောင်းပြီးဆွဲခြင်းနဲ့45 degree အဲ့တော့ကျွန်တော်ဆွဲလို့မရဘူးသူကသွားနေတာဒီ90 degree increment နဲ့ပဲသွားနေတာဆိုအဲ့တော့ကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့ polar ကို online ရမယ် polar on ရင် auto က auto off လာလိမ့်မယ်နော်အဲ့တော့ polar on လိုက်တဲ့အချိန်မှာကျွန်တော်ဒီဘေးမှာ drop down လေးရှိအဲ့ဒါလေးဆွဲလိုက်ရင်သူကဒီမှာပြပေးထားတဲ့ increment နဲ့သူကလည်းဘယ်လောက် increment ကိုပြပေးလဲဆိုတော့90 degree increment နော်90 180 270 360အဲ့တော့ပြောချင်တာဒီကျွန်တော်ဒီကောင်ကို drop down လေးပြန်ပိတ်လိုက်မယ်အဲ့တော့သူက90 degree increment ဆိုတာကကျွန်တော်တို့က magnet ပေါ့နော်လုတ်ပေးမှာဒီလိုမျိုးလေးအစိမ်း line လေးနဲ့သူကအဲ့လိုမျိုးလေးဖြစ်သွားမှာကတ်သွားမှာ90 degree တိုင်းမှာသူကကတ်သွားပြီအဲ့တော့မဟုတ်ကျွန်တော်တို့လိုချင်တာ45 degree ဆိုရင်ကျွန်တော်ဒီမှာ45သွားတယ်အဲ့တော့45 degree ရောက်တာနဲ့အစိမ်းရောင်မြင်လေးလည်းပေါ်မယ် magnet လည်းပြတ်သွားမယ်နော်အဲ့လိုမျိုးပြောတာအဲ့တော့ဒီမှာဒါဆိုရင်90 degree မှာဒီကောင်က45ဒီကောင်ဆိုအပေါ်ဆို90 degree ဒီကောင်ဆိုရင်ဒါ45ဖြစ်သွားပြီဆိုတော့45တိုင်းမှာသူကလိုက်ပြီးတော့ magnet လုပ်ပေးမှာပေါ့နော်ဒါက polar ကိုသုံးတာအဲ့တော့ကျွန်တော်တို့ကဥပမာကျွန်တော်ဒီမှာ45 degree ဒီဘက်ကိုစောင်းဆွဲခြင်းရင်ပထမဆုံးတော့ L enter command ယူမယ် first click ပြီးရင်ကျွန်တော် direction ပြရမယ်ကျွန်တော်45 degree ကဒီအပေါ်ကိုစောင်းနေတာကျွန်တော် direction ပြလိုက်ပြီးတော့ရင်ကျွန်တော်တို့လိုချင်တဲ့အတိုင်းအတာရိုက်ထည့်မယ်10 enter ပေါ့နော်ဒါဆိုရင်ကျွန်တော်တို့လိုချင်တဲ့ line တစ်ကြောင်းရမယ်အဲ့လိုပဲ L enter ကျွန်တော် first click ပြလိုက်မယ်ပြီးရင်လိုချင်တဲ့ direction ကိုပြမယ်ပြီးတော့ရင်ကဏ္ဍရိုက်ထည့်မယ် enter ဒါဒီ polar ကိုသုံးပြီးတော့ကျွန်တော်တို့ line ဆွဲတာပေါ့နော်အဲ့တော့ဟုတ်ပြီကျွန်တော်တို့ polar မသုံးမဲ့ auto 3ရက်နဲ့ degree ဆောင်းလို့မရဘူးလားဆိုရတယ်နော်အဲ့တော့ command က l enter first click ပြလိုက်မယ်ပြီးတော့ကျွန်တော် keyboard ကနေ shift နဲ့ number 2လေးနဲ့တွဲနှိပ်လိုက်မယ်ဒါဆိုရင် shift up ပေါ့နော်ပြန်ရိုက်ပြမယ် l enter first click shift number 2နှိပ်လိုက်မယ်အဲ့ဒီအချိန်မှာကျွန်တော်တို့ဒီ cursor လေးရဲ့ဒီနားလေးမှာလေကဏ္ဍလေးတွေပြပေးနေနော်အဲ့တော့ကျွန်တော်ပြန်ပြမယ် l enter first clickဒီမှာအပေါ်မှာဆိုရင်9 point ဆိုပြီးသူပြပေးတယ် shift up နှိပ်လိုက်တယ်ဆိုရင်သူကဒီဘက်မှာ 9.8407 ဆိုပြီးပြတယ်အဲ့နေရာမှာကျွန်တော်တို့က10ရိုက်လိုက်မယ်ဒါဆိုရင် line ရဲ့အလျားရမယ်ပြီးတော့ရင်ကျွန်တော် tab ခောက်ရင်လည်းရတယ် tab မခောက်ဘဲနဲ့less than ရရင်လည်းရတယ်เนาะကျွန်တော် tab ခောက်လိုက်မယ် tab ခောက်လိုက်ရင်သူကဒီဘက်ကless than ရိုက်ပြီးသားနေရောက်သွားပြီသူကဒီဘက်ကကျတော့ degree increment ကိုပြောကျွန်တော်လိုချင်တာဒီ22 degree increment အဲ့တော့ကျွန်တော်22ရိုက်လိုက်မယ် enter ပေါ့နော်ဒါဆိုရင်သူဒီဘယ်ကနေသွားလဲဆိုတော့ဒီကနေသွားတာ
ကျွန်တော်တို့ဒီကနေပြီးတော့22အပေါ်တက်သွားတယ်အဲ့တော့ AutoCAD မှာက counter clockwise ရေးပေးပါတယ် degree ကိုရေးမယ်ဆိုရင် counter clockwise ရေးပေးတယ်အဲ့တော့ကျွန်တော်အခုဆွဲပြလိုက်သလို22 plus ရိုက်လိုက်တယ်ဆိုတဲ့အတွက်ကြောင့်သူကဒီ horizontal line ကနေပြီးအပေါ်ကို counter clockwise တက်သွားတယ်22ပါတယ်အဲ့လိုသွားတာเนาะတကယ်လို့ကိုကအောက်ဘက်ကို45လိုချင်တယ်ဆိုရင် -45 ရိုက်ကြမယ် okay ကျွန်တော်ဆန်းပြမယ် enter first click shift add ပြီးတော့ရင်ကနန်းရိုက်မယ်ဒါဒီ line အလျက်ပြီးတော့ရင် tab ခေါက်နေရရင်เนาะပြီးတော့ရင်တော့ကျွန်တော်အောက်ဘက်ကိုလိုချင်တာ clockwise လိုချင်တာဆိုတဲ့အတွက်ကြောင့် minus ရိုက်လိုက်မယ်ပြီးတော့မှ degree increment က45 enter ဒါဆိုရင်သူသွားတာဒီ horizontal line ကနေပြီးအောက်ဘက်ကို45 degree သွားတာပေါ့နော်ကျွန်တော်တို့ polar ကိုသုံးမယ်ဆိုရင်ကျွန်တော်တို့ polar on ရုံနဲ့မပြီးပါဘူးเนาะကျွန်တော်တို့လိုချင်တဲ့ degree increment ကိုလည်းမှန်အောင်ဒီမှာရွေးပေးအောင်မယ်เนาะအဲ့တော့ကျွန်တော်အခု L enter first click second click ဒါဆိုရင် line တစ်ကြောင်းရမယ်အဲ့ပြီးတော့ကျွန်တော် L enter first click second click ပြီးရင်ကျွန်တော်တို့ third click fourth click တောက်လျှောက်ကျွန်တော်တို့ဆွဲသွားလို့ရတယ်เนาะ line တွေက command မထွက်မချင်းဆွဲသွားလို့ရတယ်ဒါပေမဲ့ command ထွက်ချင်ကျွန်တော်က escape ကိုနှိပ်ပြီး line command ထွက်သွားနော်ဒါဆိုရင်ဒီ line တွေကို select မှတ်ကြည့်လိုက်ဒီ line တွေတစ်ချောင်းချင်းစီဖြစ်နေဒါတွေကရိုးရိုး line တွေပဲအဲကျွန်တော်အခုသင်မဲ့ line ကကျတော့ polyline ဆိုတာတစ်ဆက်တည်းရှိတဲ့ line မျိုးပြောတာနော်အဲ့တော့ကျွန်တော် polyline command ဒီကနေပြီး ribbon ကိုနှိပ်ပြီးယူလဲရတယ်ဒါမှမဟုတ် pl enter ဆိုရင်လည်း polyline command ရတယ်အဲ့မှာကျွန်တော်က first click second click ပြီးရင်ဆက်ဆွဲလို့ရသေးတယ်เนาะကျွန်တော်တို့ command မထွက်မချင်းဆွဲလို့ရတယ်သူ့ကိုလည်းအဲ့တော့ command ထွက်ချင်ရင်เนาะ escape ကိုနှိပ်ရင် command ထွက်မယ်ပြီးတော့သူ့ကိုပြန် select မှတ်ခြင်းသူဒီ segment တွေအကုန်လုံးကတတွဲလေးဖြစ်နေမှာဒီမှာကျတော့ line နဲ့ဆွဲထားတဲ့အတွက်ကြောင့် segment တွေကတွဲမနေဘူးအဲ့တော့ polyline နဲ့ line ရဲ့ကွာခြားချက်ကအဲ့ဒါပဲ polyline ကတစ်ဆက်တည်းရတယ် line ကကျတော့ segment တွေကတစ်ဆက်တည်းဖြစ်နေမှာမဟုတ်ဘူးเนาะအဲ့တော့ polyline သုံးတဲ့နေရာမှာလည်းကျွန်တော်ကသုံးထားတဲ့ auto တွေရောဒီ polar တွေရောအကုန်ပြန်သုံးလို့ရတယ်เนาะအဲ့တော့ pl enter ကျွန်တော်ဒီမှာအပေါ်တက်တဲ့သွားခြင်း direction ပြရတယ် click တယ်ဒါဆိုရင်ဒါ polar မသုံးထားဘူးเนาะ auto မလို့သူက90 degree increment နဲ့ပြပေးရတယ်တကယ်လို့ဒီချိန်မှာကျွန်တော်ကshift add သုံးရင်ရတယ်เนาะ shift add ဒီမှာကဏ္ဍတစ်ခုရိုက်ထည့်မယ်ပြီးတော့ရင် tab ခေါက်လိုက်မယ်ပြီးတော့ရင်ကျွန်တော်-45ရလိုက်မယ်ပြီးရင် enter ခေါက်လိုက်မယ်เนาะဒါဆိုရင်ကျွန်တော်ခုနသုံးပြထားတဲ့ command နောက်တစ်ခုသုံးလို့ရတယ်เนาะဒီမှာနောက်တစ်ခါကျွန်တော်ဒီ auto ကနေပြီးတော့ပဲကျွန်တော်3060ဆိုတာလေးကိုသုံးလိုက်မယ်เนาะအဲ့တော့ဒီမှာသူ30 degree ရောက်တိုင်းမှာmagnet လောက်ဝေးနေမယ်เนาะဒီလိုမျိုးပေါ့ဒါမှမဟုတ်ကျွန်တော် auto နဲ့ပြန်ဆွဲမယ်ဆို auto နဲ့ဆွဲလို့ရတယ်နောက်တစ်ခါကျွန်တော်တို့ဒီ polyline ကိုပိတ်ချင်တယ်ဆိုကျွန်တော်တို့မှာ close ဆိုတဲ့ command ရှိရယ်เนาะဒီမှာအဲ့တော့ c enter နှိပ်လိုက်ရင်ရတယ်အဲ့တော့ escape မနှိပ်သေးဘဲနဲ့ c enter နှိပ်ရမှာเนาะ c enter နှိပ်လိုက်ရင်သူကအစဆုံးအမှတ်ကိုပြန်ပြီးတော့နောက်ဆုံးဆွဲထားတဲ့နေရာနဲ့လှမ်းပြီးတော့ဆက်ပေးမှာเนาะအဲ့တော့ဒီ line တွေအကုန်လုံးက polyline နဲ့ဆွဲထားတဲ့အတွက်ကြောင့်တစ်ဆက်တည်းရနေမှာပါကျွန်တော်အခု circle ဆိုတဲ့ command လေးကိုပြမယ်เนาะကျွန်တော်ဒီ ribbon လေးကနေပြီး center radius center diameter ကိုယူလဲရတယ်ဒါမှမဟုတ်ကျွန်တော် c enter ဆိုပြီးယူလိုက်မယ်เนาะc enter ယူပြီးသွားရင်ကျွန်တော်ကအရင်ဆုံးပေးရမှာဒီ specify center point ကိုပေးရမှာcenter point ကိုပြလိုက်တယ်ပြီးသွားရင် specify radius of circle ပေါ့เนาะ radius of circle လို့သူကတောင်းတာကျွန်တော်ဒီမှာခဏရိုက်ထည့်လို့ရပြီဥပမာကျွန်တော်5လို့ရိုက်လိုက်ရင်ဒါ radius 5ရှိရဲ့ circle တစ်လုံးရမှာပါOkay ဒါဆိုရင်ကျွန်တော်ဒီဘက်မှာ C enter ဆိုပြီးနှုတ်တစ်လုံး center ပြလိုက်မယ်ပြီးတော့ဒီတစ်ခါကျွန်တော်က radius မရိုက်ချင် diameter ရိုက်ချင်တယ်ဒါဆိုရင်ဒီမှာ diameter ဆိုတဲ့ command လေးရှိတယ်ဒီလိုလာနှိပ်ရင်လည်းရတယ်ဒါမှမဟုတ်ဒီ diameter ဆိုတဲ့ဒီ option လေးမှာပြာနေတဲ့စကားလုံးလေးရှိတယ် D ပေါ့နော်အဲ့တော့အဲ့ပြာနေတဲ့စကားလုံးလေးကိုရိုက်ရင်လည်းရတယ်အဲ့တော့ keyboard ကနေကျွန်တော် D enter လို့ရိုက်လိုက်မယ်နော်အဲ့တော့ D ပြီးတော့ enter ရိုက် space bar ရိုက်ရတယ်နော်အဲ့တော့ကျွန်တော် D ပြီးတော့ enter ရိုက်လိုက်တယ်ဒါဆိုရင်ကျွန်တော်တို့အခုပေးရမှာဒီspecify diameter of circle ဖြစ်သွားပြီเนาะdiameter of circle ဆိုတဲ့အတွက်ကြောင့်ကျွန်တော်ကဒီမှာ10ပေးလိုက်မယ်ဒါဆိုရင်ဒီကောင်က diameter 10နဲ့ဆွဲထားတာဒီကောင်ကကျတော့ radius 10နဲ့ဆွဲထားတာဒါဒီက circle center radius နဲ့ center diameter နဲ့ဒီနှစ်ခုကဒီလိုမျိုးဆွဲတာเนาะနောက်တစ်ခုကျွန်တော်ပြပေးမှာက circle တွေကမှ2 point ပါเนาะအဲ့တော့2 point ဆိုတာက first point second point ဒါဆိုရင် circle တစ်လုံးရအောင်ကျွန်တော်ပြန်ပြပေးမယ်เนาะ circle တွေက2 point ကိုယူမယ်first point second point ဒါဆိုရင်ဒီနှစ်ခုနဲ့တင်သူက circle တစ်လုံးခံကြည့်ပေးမှာနောက်တစ်ခါ circle ထဲမှာ3 point ဆိုတာရှိသေးတယ်3 point ကိုယူလိုက်မယ်ပြီးတော့ရင်သူကကြတော့3 point ပေးရင် circle တစ်လုံးပေါ်မှာเนาะပြီးတော့ first point second point နောက်တစ်ခါ third point ပေါ့เนาะအဲ့တော့ဒီ third point ပေးလိုက်တဲ့အချိန်မှာသူ circle တစ်လုံးပေါ်လိမ့်မယ်ဒီလိုမျိုးပေါ့เนาะအဲ့ကျွန်တော်ပြန်ပြမယ် circle တွေက3 point ယူမယ်အဲ့တော့ဒီနားမှာ
first point second point နောက်တစ်ခါ third point ပေါ့နော်ဒီကကျွန်တော် reference line လေးနှစ်ကြောင်းရင်ဆွဲလိုက်မယ်နော်ဒီကနေပြီးတော့ first click second click ပြီးတော့ဒီမှာလည်း first click second click ကျွန်တော်တို့ကဒီတစ်ခါသုံးမှာ circle တွေကတန်းကြံ radius ပြောချင်တာကဒီ line နဲ့ line ဒီအဲ့ circle ရဲ့တန်းကြံနေဖြစ်နေမယ်ပြီးတော့ radius တစ်ခုပေးလိုက်ရင်ဒါဆို circle တစ်လုံးပေါ်မယ်ပေါ့နော်အဲ့တော့ကျွန်တော်ဒီကနေပြီးတော့ circle တွေကနေတန်းကြံ radius ကိုယူလိုက်တယ်ပြီးရင်ဒီ line ပေါ်မှာကျွန်တော်တို့ click ပေးရမယ်เนาะအဲ့တော့ဒီ line ကိုကျွန်တော်တို့ကဝင်းထိမြင်အနေနဲ့သုံးပါအဲ့တော့ first click ဒီ line ကိုလည်းဝင်းထိမြင်အနေနဲ့သုံးပါ second click ပြီးတော့ရင် radius တစ်ခုပေးမယ်เนาะ radius တစ်ခုကိုကျွန်တော်5လောက်ပေးလိုက်ဒါဆိုရင်သူဒီ line တွေကိုဝင်းထိမြင်အနေနဲ့သုံးသွားအဲ့တော့ဒီ line ကိုဒီမှာမထိဘူးဆိုတော့ကျွန်တော်တို့ဒီ line ကိုကျွန်တော်ဆွဲဆန့်လိုက်မယ်သူထိနေတဲ့နေရာဒီနားလေးမှာထိနေတာเนาะအဲ့တော့ကျွန်တော်နောက်ထပ်ဒီဘက်နားမှာနောက်တစ်မျိုးဆွဲပြမယ် line တစ် line ဆွဲမယ်ပြီးတော့ရင်ဒီမှာ line တစ် line ဆွဲမယ်เนาะအဲ့ဒီ line တစ်ခုကိုကျွန်တော်ဝင်းထိမြင်အနေနဲ့သုံးမယ်အဲ့ဒါဆိုရင်တန်းကြံ radius ကိုယူမယ် first click second click ပြီးတော့ရင်ကျွန်တော်ဒီ channel ထဲမှာပေါ်လောက်မယ် radius တစ်ခုပေါ့เนาะအဲ့တော့ 4ဒါဆိုရင်ဒီလိုမျိုးလေးရမယ် circle တစ်လုံးကိုကျွန်တော်တို့ကဒီလိုမျိုးနှစ်ခုစလုံးကိုလည်းတန်းကြံအနေနဲ့ထိထားမယ် circle တစ်လုံးလည်းပေါ်မယ် radius ပေါ်မှာမူတည်ပြီးတော့ပေါ့နော်ဒါကြီးတန်းကြံ radius နောက်တစ်ခုကကြတော့ကျွန်တော် line လေး3ချောင်းလောက်ဆွဲလိုက်မယ်ဒီမှာအဲ့တော့ကျွန်တော်တို့တစ်ခုကြံတာဒီ circle ထဲမှာတန်းကြံပါသူကတန်းကြံဒီ3ခုစလုံးကိုတန်းကြံအနေနဲ့ထိပြီးတော့ circle တစ်လုံးကိုဖန်ပြီးပြမယ်နော်အဲ့တော့ကျွန်တော် circle တန်းကြံကိုယူမယ် first click second click third click 3ခုစလုံးကိုထိနေရမယ်ဝင်းထိမြင်အနေနဲ့ဒီ circle ကထိနေရမယ်အဲ့လိုမျိုးထိပြီးတော့ circle တစ်လုံးကိုသူကဖန်ပြီးပြမှာနော်အဲ့တော့ဒါဒီ circle တွေက command တွေအကုန်ကုန်ပြီနော်